လူပဲပြောကြမဲ့ခေါင်းစဉ်ကတော့အာနာချင်းစနစ်ဆိုးနဲ့ဘာသာရေးစိတ်ခတ်မှုများဘာသာရေးစိတ်ခတ်မှုများမှလွတ်မြောက်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ဦးဇင်းတို့ဆွေးနွေးတင်ပြတော့မှာဖြစ်ပါတယ်။တိုင်းပြည်ပြည်သားအများယနေ့တွေ့ကြုံနေရတဲ့မတရားတဲ့အာနာချင်းစနစ်ဆိုးအောက်ကလွတ်မြောက်ခြင်းသည်ဖြစ်ပါစေ။တိုင်းသူပြည်သားများပြင်းပြစွာသာလဲဒန်းလူညီမျှခြင်း၊တရားမျှတခြင်း၊လွတ်လပ်ခြင်းဆိုတဲ့အကျိုးစီးပွားတွေကိုခံစားနိုင်ခြင်းသည်ဖြစ်ပါစေ။ဒါကြောင့်မို့လို့မတရားတဲ့အာဏာရှင်စနစ်ဆိုးအောက်ကအနိုင်ကျင့်ခံရမှုအောက်ကလွတ်မြောက်ခြင်းသည်လည်းပဲမင်္ဂလာဖြစ်တယ်လို့တရားမျှတခြင်း၊ဒန်းလူညီမျှခြင်း၊လွတ်လပ်တဲ့အခွင့်အရေးတွေကိုခံစားရခြင်းဟာလည်းပဲမင်္ဂလာဖြစ်ပါတယ်။တိုင်းပြည်တည်းဟာဆင်းရဲချမ်းသာဆိုတာတဲ့တိုင်းပြည်မှာဆင်းရဲတယ်တိုင်းပြည်ဟာဆင်းရဲတယ်တိုင်းပြည်ဟာချမ်းသာတယ်ဆိုတာတဲ့တိုင်းပြည်တည်းမှာတော့တနည်းပြောရင်တော့တရားမျှတဆိုတာအုပ်ချုပ်တယ်ဥပဒေကောင်းတွေရှိတယ်ပေါ့စနစ်ကောင်းတွေရှိတယ်ပေါ့နိုင်ငံရေးစနစ်ကောင်းတွေရှိတယ်ဥပဒေကောင်းတွေရှိတယ်အဲ့တော့တရားမျှတတယ်ဆိုလို့ရှိရင်တိုင်းသူပြည်သားတွေဟာတော့စီးပွားဥစ္စာရငါတို့နိုင်ငံသည်နိုင်ငံအားဖြင့်ကမ္ဘာအလယ်မှာမချမ်းသာတော့လည်းပဲနိုင်ငံအားဖြင့်ကမ္ဘာအလယ်မှာတော့ဆင်းရဲတော့လည်းပဲတိတ်ခါရှိတဲ့တန်ဖိုးရှိတဲ့လူတိတ်ခါလူတန်ဖိုးမြင့်တဲ့တရားဥပဒေနဲ့နေရတယ်ဆိုရင်အင်မတန်နေချင်းစရာကောင်းပါဘူး။ဘာကြောင့်လဲဆိုလို့ချင်းဒီကမ္ဘာလောကမှာချမ်းသာတဲ့လူဒန်းစားကြီးရှိနေတာမဟုတ်တယ်လို့ဆင်းရဲတဲ့လူဒန်းစားကြီးလည်းရှိနေတာမဟုတ်ပါဘူး။ဒီနေ့ကမ္ဘာနိုင်ငံကြီးတွေမှာအများကြီးပဲအမေရိကတို့ဥရောပတို့ဂျပန်တို့ကိုရီးယားတို့အစချစ်တဲ့ပြင်တကယ့်ကိုစံပြုတ်ထိုက်တဲ့နိုင်ငံတွေမှာစီးပွားဥစ္စာတွေလည်းရှိတယ်ဥပဒေကောင်းတွေလည်းရှိတယ်။ဒါဆိုကောင်းပြီပညာတတ်တွေကြီးပဲလား။ဒါဆိုဤနိုင်ငံတွေမှာဆိုလူချမ်းသာတွေကြီးပဲလားမဟုတ်ပါဘူးအားလုံးဟာတော့ဆင်းရဲချမ်းသာဆိုတာလူဒန်းစားဟာဒီလိုပဲရှိနေတာပါတော့တမနာလည်းရှိသလိုစည်ရေးလည်းရှိပါအဲ့လိုပဲတကယ့်ကိုဘီလီယံနာမြောက်များစွာချမ်းသာတဲ့ကုမ္ပဏီပိုင်ရှင်တွေတတိတွေရှိသလိုပဲတကယ့်နေစင်တဲ့မြပုံမှန်လှုပ်ရှားနေရတဲ့နိုင်ငံသားတွေလည်းပဲထိုးတိုးတက်ပါတယ်ဆိုတော့ဥရီကောင်းပါတယ်ဆိုတော့စနစ်ကောင်းပါတယ်ဆိုတော့ချမ်းသာပါတယ်ဆိုတော့နိုင်ငံကြီးတွေမှာတွေ့ကြုံနေရတာပါပဲသို့တော်လည်းပဲဥပဒေကောင်းတဲ့အခါမှာဥပဒေဒီသမရပေါ်မှာလဲတက်ရောက်တယ်လို့တော့စစ်ဦးစီးချုပ်ပေါ်မှာလဲတက်ရောက်ပါမတရားတာလို့လို့ရှိရင်သမရသောစစ်ဦးစီးချုပ်ကတနည်းပြောရင်တော့စည်ရဲသားရောတထေရောပညာတတ်ကောမဟုတ်ပဲနဲ့ထိုဥပဒေအတိုင်းပဲထိုနိုင်ငံသားဥပဒေအတိုင်းပဲအရေးယူဆောင်ရွက်ခြင်းကိုမျက်နာကြီးငယ်မရွေးစည်ရဲချမ်းသာမရွေးเนาะလက်ခံဆောင်ရွက်ကြရပါဒါနိုင်ငံသားတယောက်ရဲ့တန်ဖိုးပဲဒါနိုင်ငံသားတယောက်ရဲ့လူတန်ဖိုးလူသိက္ခာလူအခွင့်ရေးလူရပိုင်ခွင့်ကိုအကုန်ရရှိခြင်းဖြစ်ပါဒါကြောင့်ငါတို့နိုင်ငံမှာတိုင်းပြည်မှာရှေ့တော်အာရှမှာဖြစ်စေအာရှမှာဖြစ်စေကမ္ဘာလည်းမှာဖြစ်စေအကျိုးစီးပွားတွေအများကြီးမဖြစ်သေးပေမဲ့လည်းငါတို့နိုင်ငံမှာစိုက်ပျိုးရေးနဲ့ပဲသွားတဲ့နိုင်ငံဖြစ်လို့နိုင်ငံရဲ့နော်အဲ့တော့တနည်းပြောရင်တော့ပထမဦးအနေထားရတကယ့်ကိုတာယာလှပ်ပါတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်စိုက်ပျိုးရေးနဲ့စားတော့ပြီးနေလို့ရတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်သို့တော်လည်းပဲဤနိုင်ငံမှာနော်စီးဥပဒေကောင်းနေနဲ့ရှိနေမယ်ဆိုရင်တရားမျှတမှုရှိနေမယ်ဆိုရင်အဲ့ဥပဒေကောင်းတွေတရားမျှတတွေတရားမျှတမှုတွေကိုလူကောင်းတွေကအကောင့်ထဲပေါ်ခွင့်ရနိုင်မယ်ဆိုရင်မတို့နိုင်ငံဟာလူတံမိုးလူသိက္ခာရှိစွာဂုံရှိစွာနဲ့နေထိုင်ခွင့်ရပါဘူး။ဒါကြောင့်မို့လို့ဦးဇင်းတို့ဒါကိုပြောတာပါ။မတို့မြန်မာနိုင်ငံထဲမှာရှိကြတဲ့အားလုံးသောဘာသာဝင်အသီးသီးလူမျိုးစုအသီးသီးလူမျိုးစုချင်းငယ်အားလုံးနိုင်ငံသားတိုင်းအားလုံးဟာလူချမ်းသာကြီးတော့မဖြစ်နိုင်ဘူး။လူလက်တန်းစားရှိမယ်။နော်တနေ့လုံးမှတနေ့စားရတဲ့သူတွေရှိမယ်။ဘလို့ပဲအနေထားပဲနေရဥပဒေကောင်းတွေရဲ့အုပ်ချုပ်မှုအောက်မှာစောင့်ရှောက်မှုအောက်မှာနေရတယ်ဆိုရင်အဲ့နိုင်ငံသားတယောက်ဟာသူ့ရဲ့အသက်ရှင်နေထိုင်ခွင့်ဟာတကယ်နေပြောတဲ့ဘဝပဲတန်ဖိုးရှိတဲ့ဘဝပဲဘာကြောင့်လို့အနိုင်ကျင့်နေတာမရှိဘူးလေနော်မတရားဥပဒေတွေနဲ့အနိုင်ကျင့်နေတာမရှိဘူးတနက်ချင်းနေတဲ့လူကြောက်နေရတဲ့ဘဝမျိုးမရှိဘူးဆိုရင်အဲ့နိုင်ငံနေချက်စပွဲကောင်းတာပေါ့ဒါအဓိကရန်ရေးကြီးပါလေဘာသာတရားတွေရဲ့အဆုံးအမအရဘာသာတရားတွေဟာဗုဒ္ဓဘာသာပဲဖြစ်စေခရစ်ယာန်ပဲဖြစ်စေအစ္စလာမ်ပဲဖြစ်စေဟိန္ဒူပဲဖြစ်စေမြည်သည့်ဘာသာဥပမကိုးကွယ်တဲ့သူဖြစ်စေနော်နှကိုးကွယ်ဘေးရင်ယုံကြည်တဲ့သူပဲဖြစ်စေမြည်သည့်အရာကိုယုံကြည်သည်ဖြစ်စေယုံကြည်တဲ့ဘာသာတရားတွေကယုံကြည်ရာတွေကပညာတွေမေတ္တာတွေတော့သင်ကြားပါတယ်သို့တော်တို့ဘာသာတရားတွေအရာကိုဘာသာရေးကောင်းဆောင်တို့ဒီ၎င်းဘာသာရေးနောက်လိုက်တို့ဒီ၎င်းမကျင့်သုံးနိုင်မှုပဲထားလိုက်အောင်နိုင်ငံသားဥပဒေဆိုတဲ့အရာရှိကောင်းပြီအဲ့ဘာသာတရားတွေသင်ကြားတဲ့ပညာတရားတွေကိုမလေ့လာနိုင်ဘူးမစည်းဝူးနိုင်ဘူးမသုံးသပ်နိုင်ဘူးเนาะအစည်းအဝေးတွေလူမှုရေးတွေအခက်အခဲကြီးလို့မသုံးသပ်နိုင်ဘူးဆိုရင်တော့အဲ့နိုင်ငံမှာနိုင်ငံသားတယောက်ရဲ့နိုင်ငံသားတိုင်းကိုစောင့်ရှောက်တဲ့ဥပဒေကောင်းတွေရှိနေရင်စနစ်ကောင်းတွေရှိနေလို့ရှိလို့ချင်းအဲ့နိုင်ငံသားဟာတိုက်ခါချိစွာအသက်ရှင်ခွင့်ရပ်တည်ခွင့်ရနိုင်မှာပါပဲ။ဘာကြောင့်လဲ။အနိုင်ကျင့်နဲ့ခံရတဲ့စနစ်ဆိုးမရှိလို့ပဲ။ဒါကြောင့်မလို့နိုင်ငံတကာဥပဒေကောင်းတွေလိုအပ်တယ်။ဒ
ဒါကြောင့်ဒီဥပဒေကောင်းနေဖြစ်ထွန်းပေါ်ပေါက်လာဖို့အတွက်ဒီမိုကရေစီဆိုတာလိုအပ်ပါတယ်ဒီမိုဆိုတာပြည်သူပါနော်ဒီမိုကရေစီဆိုတာတကယ်တမ်းကျတော့ပြည်သူလူထုကနေရွေးချယ်တင်မြောက်တဲ့ပုံကိုယ်တွေကကျမ်းမာရေးလူ့ရေးစီးပွားရေးနိုင်ငံရေးတွေမှာအမျိုးမျိုးသောနိုင်ငံရဲ့အရေးတွေမှာသူ့ရဲ့ဝန်ကြီးဌာနအလိုက်တိုင်းပြည်ကိုထုတ်ပညာတတ်သူတော်ကောင်းတွေကသူတော်ကောင်းရုံနဲ့မရဘူးပညာတတ်ရုံနဲ့မဟုတ်ဘူးစိတ်ထားနှလုံးသားကောင်းရမယ်သူတော်ကောင်းဆိုတာဘာလဲလို့ရင်ကိုယ်ခံစားမှုကိုဆွတ်လွတ်ပြီးတော့နော်တိုင်းပြည်ရဲ့အများရဲ့ချမ်းသာမှုခြေတန်းတင်ပြုမှုတတ်တာကိုဒါသူတော်ကောင်းလို့ခေါ်တယ်ဗုဒ္ဓရဲ့အဆုံးအမရတော့ပါရမီထိုက်တဲ့စိတ်ထားလို့ပြောတာပေါ့ငါနဲ့ငါမိသားစုဆိုလို့ရှိရင်ငါမိသားစုရဲ့စိတ်ချမ်းသာမှုခြေတန်းတင်တဲ့စိတ်ထားနှလုံးသားမျိုးပေါ့ကောင်းပြီငါမိသားစုနဲ့ငါတို့ရက်ရွာဆိုငါတို့ရက်ရွာရဲ့စိတ်ချမ်းသာမှုခြေတန်းတင်တာမျိုးနော်ငါတို့ရက်ရွာနဲ့ငါတို့အုပ်စုငါတို့မြို့နယ်ငါတို့မြို့နယ်နဲ့ရှားမြို့နယ်ဆိုရှားမြို့နယ်ငါတို့တိုင်းနဲ့ငါတို့တနိုင်ငံလုံးဆိုရင်ငါတို့ပြည်နဲ့ငါတို့တိုင်းငါတို့လူမျိုးစုနဲ့အခြားလူမျိုးစုတွေငါတို့အခြားလူမျိုးစုတွေအားလုံးငါတို့ဘာသာဝင်နဲ့အခြားဘာသာဝင်တွေတနိုင်ငံလုံးဆိုအခြားဘာသာဝင်တွေတနိုင်ငံလုံးကိုဥစားပေးတဲ့စနစ်ဒါအင်မနန်အစင်တန်းမြင့်တဲ့စိတ်ပါမိမိရဲ့စိတ်မှာကိုယ်ခံစားမှုတဲ့သူများရဲ့စိတ်ချမ်းသာမှုရှည်တန်းတင်တယ်ဆိုတာဟာကြီးမြတ်တဲ့စိတ်သားဒါတနည်းပြောရင်တော့ဒါဘယ်ဘာသာမှမကူဝဲဘူးဆိုရင်အပြုသောဆောင်တဲ့စိတ်လို့စေတနာလို့ဒီလိုပြောလို့ရတာဗုဒ္ဓရဲ့ဓမ္မနဲ့ဆိုရင်ဒါကုသိုလ်တရားလို့ပြောတာကုသိုလ်ဆိုတာစိတ်မှာဖြစ်ပါအဲ့တော့မိမိရဲ့ခံစားမှုကိုရှည်တန်းတင်မယ်ဆိုရင်လူဟာစိတ်မှာလောဘနေရာယူပါတယ်အဲ့တော့မိမိခံစားမှုတိုင်းမဖြစ်ရဘူးဆိုရင်စိတ်မှာဒေါသနေရာယူပါတယ်ဒါကြောင့်မလို့လောဘနဲ့ဒေါသနေရာယူပြီးဟဲ့ဆိုလို့ရှိရင်အဲ့လူဟာသူကိုယ်တိုင်ဟာနေရာတိုင်းမှာဘာဖြစ်တော့သောသူစိတ်သူအဲ့သူ့ရဲ့လောဘဒေါသကသူ့စိတ်ကိုစိုးမိုးတယ်အုပ်ချုပ်တယ်အဲ့ပုဂ္ဂိုလ်ဟာတနည်းပြောရင်တော့လောဘဒေါသဆိုတဲ့အာနာအကုသိုလ်တရားရဲ့အုပ်ဆိုးခြင်းခံရတဲ့ကမှာသူလည်းမချမ်းသာဘူးတော့သူ့ပတ်ဝန်းကျင်လည်းမချမ်းသာတော့ဘူးဒါကြောင့်မလို့ဗုဒ္ဓအစရှိတယ်ဘာသာတရားတွေရဲ့သူတော်ကောင်းတွေကကိုယ်ခံစားမှုနဲ့တော့ပတ်ဝန်းကျင်လောကရဲ့ခံစားမှုစိတ်ချမ်းသာမှုဘယ်ရောက်ရှည်တန်းနေလဲအများရဲ့စိတ်ချမ်းသာမှုရှည်တန်းနေဟာအများရဲ့စိတ်ချမ်းသာမှုရှည်တန်းနေတော့ကိုနစ်နာတာပေါ့ကွာလို့ဒီလိုမျိုးတွေဆိုကြတာတွေရှိပါတယ်အမှန်တည်းကတော့ဓမ္မိုက်တော်ဆန်းစုကြည်ပြောတဲ့စကားလို့သွားသတိရပါဟိုကျမဟိုတဲ့တိတ်အနစ်နာခံနိုင်တာပဲလို့ပြောလို့ရှိရင်ကျမစိတ်ထဲမှာဟိုတိတ်ပြီးတော့သဘောမကျပါဘူးတဲ့ကျမစိတ်ထဲမှာချက်လဲချက်မိပါတယ်တဲ့ဘာကြောင့်လို့ဆိုရင်တကယ်တမ်းကျတော့တိုင်းပြည်ရဲ့အရေးကိုကိုတိုင်းပြည်ရဲ့အရေးကိုဒီအရေးကိုလွတ်မြောက်စေချင်လို့ဒီအာဏာရှင်စနစ်အောက်ကလွတ်မြောက်စေချင်လို့တနက်ရှိရင်လူလဲလို့လို့ရတယ်ဆိုရင်စနစ်ကလွတ်မြောက်စေချင်လို့ကျမတို့ကလေးတွေကိုပညာသင်ပေးနေတယ်ဆိုတာဟာတယောက်နဲ့တယောက်အနိုင်မကျင့်တဲ့စနစ်တယောက်နဲ့တယောက်ရှေထိုးပခံတဲ့စနစ်သူများလဲကြသွားမှကိုချစ်ရောက်မဲ့စနစ်ဒါမျိုးတွေမလိုချင်လို့ကိုကိုယ်တိုင်ကြိုးစားအထုတ်မယ်ကိုယ်တိုင်ကြိုးစားအထုတ်တဲ့အတိအကျကိုယ်တိုင်လည်းသုံးဆောင်ခံစားမယ်ကိုပောင်းရင်လောကကိုလည်းသုံးဆောင်ခံစားရအောင်ဒီလိုစိတ်ဓာတ်ကောင်းနှလုံးသားကောင်းတွေဖြစ်ပေါ်ဖို့အတွက်ကျမတို့ကလေးတွေကိုကျမတို့ဟာငွေကုန်ကြေးကျခံပြီးပညာသင်ပေးကြတာပေါ့တဲ့တနက်ချိန်တိုင်းအနိုင်ကျင့်လို့ရတယ်ဒါမှအဲ့ဒါမှမဟုတ်ဘူးတနက်ချိန်ပြီးတော့အများအားလူကအနိုင်ကျင့်နေမယ်ဘယ်သူမှဘာပညာရေးဘာစီးပွားရေးမှမရဘူးကွာဘာမေတ္တာတရားမှမရဘူးကွာတနက်ချိန်ပြီးလူလည်းလှုပ်လို့ရမယ်ဆိုရင်ကျမတို့ကလေးတွေကိုတနက်ပဲဝယ်ပေးကြမှာပေါ့ဒါဆိုရင်လူပေါင်းလူလောကကြီးဟာဘယ်တော့ချမ်းသာဒုက္ခရမှာလဲလို့ဒကမကြီးကပြောခဲ့ပါဒါကြောင့်မလို့ဒကမကြီးကဒါကြောင့်အနစ်နာခံတယ်ဆိုတဲ့စကားလုံးတော့ तू ကမသုံးခဲ့ဘူးဒေါ်ဆန်းစုကြည်ကတော့တိတ်ပြီးတော့လောကအတွက်အနစ်နာခံတာပဲဆိုရင်ကျမစိတ်ထဲမှာချက်မိပါတယ်တဲ့ကျမအဲ့လိုလည်းမတွေးပါဘူးတဲ့ကျမရွေးချယ်ခဲ့တာကျမနိုင်ငံသားတွေကိုဒီလိုတနက်ချင်းအနိုင်ကျင့်လို့ရတဲ့စနစ်ဥပဒေစိုးတွေနဲ့တရေပင်လိုဥပဒေပေါ့နော်အာဏာရှိတဲ့လူငွေရှိတဲ့လူအတိုင်းဝိုင်းကြီးတဲ့လူကိုယ်နဲ့ချစ်ခင်တဲ့သူတွေ့ဆိုရင်အဲ့ဥပဒေကချုံးလို့ချုံးရင်ချုံးမယ်ချက်ရင်ချက်မယ်ပေါ့လို့လို့လောက်တာထင်လို့လောက်တာပေါ့နော်အဲ့လိုထင်လို့လောက်တဲ့ဥပဒေတွေအောက်မှာအမှန်တရားသမားတွေမျက်နာမွဲတဲ့သူတွေအမြဲတမ်းအနိုင်ကျင့်ခံရတဲ့ဒုက္ခကနေလွတ်မြောက်စေချင်လို့ကျမနော်ဒီလမ်းကိုဒီနိုင်ငံအရေးကိုဒီမြန်မာနိုင်ငံရဲ့အရေးကိုဗာဒီမိုကရေစီပြည်သူလူထုကရွေးချယ်တဲ့ပုဂ္ဂိုလ်ကပြည်သူလူထုကိုကောင်းစွာအုပ်ချုပ်ပြီးတော့မှဥပဒေကောင်းနေစနစ်ကောင်းနေပြုစုပြီးတော့မှလူကောင်းတွေကိုဘာကြောင့်ရွေးချယ်ရသလဲလို့ဆိုရင်လူကောင်းတွေကသာလေလူကောင်းပညာတတ်တွေကသာလေဥပဒေကောင်းစနစ်ကောင်းတွေကိုရေးဆွဲပြတ်ထမ်းပြီးတော့တိုင်းသူပြည်သားကိုလူတန်ဖို့လူသိက္ခာရှိအောင်စောင့်ရှောက်မှာမို့လို့ဦးဇင်းတို့ဒီမိုကရေစီကလူကောင်းကိုရွေးချယ်ရတာပေါ့ဒါဆိုကောင်းပြီလူကောင်းတွေကတိုင်းပြည်ကိုအုပ်ချုပ်တာလားမဟုတ်ပါဘူးเนาะအဲ့လူကောင်းတွေရေးဆွဲထားတဲ့စနစ်ကောင်းတွေအတိုင်းတိုင်းပြည်ကိုအုပ်ချုပ်သွားပြီးတော့မှလူကောင်းတွေမရှိတော့တာကိုစနစ်ကောင်းတွေကတိုင်းပြည်ကိုအုပ်ချုပ်သွားမှာမလို့နောက်ချိန်မှာစိုးဝါးရဲ့လူတက်လာတဲ့နောက်မှထိုစနစ်ကောင်းကဟန်တားထားအောင်လို့လုပ်တဲ့စနစ်တွေကိုသူကိုယ်တိုင်ဓမ္မိုက်တော်ဆန်းစုကြည်ရွေးချယ်ပြီးတော့သူ့ယောက်ျားသူ့လင်သူ့သားသမီးကိုရင်ဝယ်မွေးတဲ့သားသမီးကိုဆွတ်လွတ်ပြီးတော့ငါတို့နိုင်ငံမှာအမျိုးသမီးတွေသိပါတယ်ငါတို့အမြဲတမ်းပြောပါတယ်အမျိုးသမီးဆိုတာလင်သားကိုရှစ်ခင်နော်တနည်းပြောရရင်တော့နောက်တနည်းကိုယ့်ရဲ့သားကိုယ့်ရဲ့သမီးကိုအရန်ရှစ်ခင်ပါအဘောတော့သူရင်လိုက်လို့ပြီကိုလာလို့ဆယ်လာဘွားဒီလိုငွေပွားထားရတာမို့လို့သူတို့ကပို့ပြီးတော့ပို့ရှစ်ခင်ပါတယ်ဖခင်နေရသားသမီးကိုမရှိဘူးလားဆိုရှစ်ပါတယ်နော်မိခင်ကပို့မရှိဘူးလားဆိုမိခင်ကသူကပို့ပြီးတော့ရှစ်ခင်မြတ်လို့ပါတယ်ဒါအမျိုးသမီးတိုင်းသူစိတ်ကိုနားလဲပါပါဒါကြောင့်မလို့ဓမ္မကြီးတော်ဆန်းစုကြည်
ဓမ္မအီတော်အစစကြီးပေါ်မှာဦးဇင်းတို့ကအားလုံးကိုရှင်းစာဖို့လိုအပ်ပါတိုင်းပြည်ပေါ်မှာငါတို့ပြည်သူတွေကရွေးချယ်တဲ့ပုံစံတွေကတကယ်စနစ်ကောင်းနေနဲ့တကယ်လူတံမို့လူသိခါမြင့်မြင့်နဲ့နော်အဲ့တော့ငွေရှိတဲ့လူနေရာရတဲ့လူအာဏာရှိတဲ့လူတနတ်ရှိတဲ့လူကအနိုင်ကျင့်ခံနေရတဲ့ဒုက္ခကိုတိုင်းပြည်ကိုလွတ်မြောက်စေရင်လို့ဆွတ်လွတ်တဲ့စိတ်နော်ဆွတ်လွတ်တဲ့စိတ်ဒီလိုပြောရတာဘာလို့ဆွတ်လဲလင်ကိုဆွတ်လဲသားသမီးကိုဆွတ်ခဲ့အဲ့လိုဆွတ်ပြီးတော့မှအဲ့လိုဆွတ်တဲ့အရာတွေသားကိုချစ်တဲ့ချစ်ချင်းကိုဆွတ်ခဲ့လင်ကိုချစ်တဲ့ချစ်ချင်းကိုဆွတ်ခဲ့လင်နဲ့နေတဲ့စိတ်ချမ်းသာမှုကိုဆွတ်ခဲ့သားသမီးတွေမျက်နှာလေးတွေကိုကြည့်ပြီးတော့စိတ်ချမ်းသာရတဲ့စိတ်ချမ်းသာမှုကိုဆွတ်ခဲ့နော်အဲ့လိုဆွတ်ခဲ့တယ်အဲ့တော့ဆွတ်ခဲ့ပြီးတော့မှတိုင်းပြည်အတွက်ဒီမတရားမှုကလွတ်မြောက်အောင်သူအမှန်တရားပေါ်ပေါက်ဖို့အတွက်သူရွေးချယ်ခဲ့တယ်ဒါကြောင့်ကျမကတဲ့တိတ်အနစ်နာခံတာပဲလို့ပြောရင်ကျမကစိတ်ထဲမှာအားနာမိတယ်တဲ့ချက်လဲချက်မိတယ်ဒါကြောင့်ကျမအနစ်နာခံတယ်လို့ကျမဘယ်တော့မှမပြောပါဘူးတဲ့ကျမအိနိုင်ငံမှာဒီမတရားမှုကလွတ်မြောက်အောင်ပြည်သူတွေရွေးချယ်တဲ့ပုံစံကြီးကပြည်သူတွေစနစ်ကောင်းတဲ့အုပ်ချုပ်ပြီးတော့စနစ်ကောင်းနေကြံခဲ့ပြီးတော့တိုင်းသူပြည်သားတွေလူတံမို့လူသိခါမြင့်ပြီးဘယ်နိုင်ငံသွားသွားဘယ်နေရာရောက်ရောက်မျက်နာမငယ်ရတဲ့ဘဝတွေဒီလိုဖြစ်အောင်လို့ကျမရွေးချယ်ခဲ့ခြင်းဖြစ်ပါတယ်တဲ့ကျမအနစ်နာခံတယ်လို့ကျမတစ်ခါမှမတွေးပါဘူးတဲ့အဲဒါပေမဲ့ကျမတခုတော့ကြောက်တယ်တဲ့ငါတို့ကဘလောက်အနစ်နာခံခဲ့ရတာငါတို့ကဘလောက်ဆွန့်လွတ်ခဲ့ရတာငါတို့ကဒီဒေါ်လာရေးမှာစီးပွားဥစ္စာတွေဘလောက်ဆွန့်လွတ်ခဲ့ရတာအဲငါတို့ကဘလို့တွေလုတ်ခဲ့ရတာဆိုတဲ့လူမျိုးတွေတော့ကျမအခက်ကြောက်ကြောက်ပဲတဲ့။ဘာဖြစ်လို့လဲဆိုရင်နောက်တစ်ချိန်မှာငါဘလောက်နေတာခံခဲ့ရတာဆိုပြီးတော့နိုင်ငံရှီကနေအကျွေးများပြန်တောင်းနေမလားလို့တဲ့။နော်ဒကမကြီးပြောခဲ့တဲ့စကားလေးတွေပါ။ဒါကတော့တိုင်းသူပြည်သားတွေဒီအရာတွေကိုသိရှိဖို့လိုအပ်ပါ။တိုင်းပြည်ကယနေ့အာနာချင်းစနစ်ဆိုးကြောက်နော်ယနေ့တိုင်းပြည်ဟာဘာဖြစ်နေလဲဆိုရင်စီးပွားရေးအခက်အခဲတွေအများကြီးတွေ့ရ။လူမှုရေးတွေအများကြီးခက်ခဲတွေတွေ့ရ။ရှုရန်ကုန်လူမျိုးကြီးမှာပေါ့နော်များစွာသောမျိုးရန်ကုန်လူကြီးထူထပ်တဲ့လူကြီးဆယ်သန်းလောက်ရှိတဲ့ရန်ကုန်မျိုးကြီးမှာရတဲ့စီတွေစီတန်းပြီးတော့ပလင်းလေးတွေကင်ပြီးတော့တိုးရစံနေစီစံနေကိုစီတန်းပြီးတိုးရစံတပီကို6000 9000 7000အားဖြင့်ဝယ်ရကောင်းပြီအဲ့တော့ဒီလောက်ကြီးလောကအားကတော့ပုံမှန်ပဲသိတိုးတက်လာတာမရှိဘူးကုန်စင်းတို့ကတော့3-4ဆမြင့်တက်သွားတယ်စံတပီ1000လောက်ကနေစံတပီ1000လောက်ကနေယနေ့ဘာဖြစ်သွားလို့ဆိုရင်စံတပီ5-6000လောက်ကြီးမြင့်တက်သွားတယ်အဲ့ဒီလိုအခြေအနေမျိုးတွေအဆက်မတန်မြင့်သွားတဲ့အခါမှာလောကက၄၅စမြင့်တက်ပြီးတော့လိုက်လာလားဆိုတော့လောကမလိုက်လားအဲ့တော့တိုင်းသူပြည်သားအချက်တည်းတွေ့လာဒါကြောင့်ယနေ့အာနာချင်းတွေဟာဆိုကြတော့ငါတို့တိုင်းပြည်ကစံသဘာထွက်တယ်ဆိုကြအေရီတိုင်းကထွက်တာနဲ့ဘကိုးကထွက်တာနဲ့တနိုင်ငံလုံးစားလို့ရအခြားခြားနိုင်ငံတွေမှာအထက်မြန်မာပြည်ရောအလဲပိုင်းမှာအောက်ပိုင်းမှာဒါမိုးကောင်လို့ဖြစ်စေရေတောက်လို့ဖြစ်စေစံသဘာအချက်ပဲပဲအများကြီးအချက်ပဲပဲငါတို့တိုင်းပြည်ကဘလို့အခြေအနေဖြစ်ဖြစ်ပေါ့နော်ဒါတွေဟာနော်မြောက်ဝေသုံးစားမယ်ဆိုလို့ရှိရင်တိုင်းပြည်ကဒုက္ခရောက်เสียငတ်เสียတော့မရှိဘူးဘယ်လိုအခြေအနေနဲ့တွေ့ရခမင်းမငတ်နိုင်ဘူးလို့ပြောတာနော်ကောင်းပြီအဲ့တော့ခမင်းမငတ်နိုင်ဘူးသို့တော်လည်းပဲယနေ့အာနာတိုင်းပြည်အာနာကိုလှူထားတဲ့အာနာလူနဲ့လက်ပါစီတတိုက်ဟာဘယ်လိုကြစီနဲ့လှုပ်တော့ဆိုထိုစံစဘာကိုသူ့အတူတောင်သူကလည်းရောင်းဝယ်ခွင့်မပေးဘူးနော်အခုကုံစင်းတို့နေစံထွက်လာရင်စဘာထွက်လာရင်မ9သိန်းခွဲရောင်းရမယ်လို့6သိန်းပဲရောင်းရမယ်လို့ဒီလိုတွေတတ်မှတ်ပြီးတော့မှနော်တောင်သူတွေရဲ့လေဘင်းကိုနင်းလာနော်သူတွေကုံကြစီဘယ်လောက်ရှိလဲမသိဘူးတော့မတွေးတော့ဘူးဘလောက်ရှိရှိกว่าเนาะအဲ့တော့ဒီလောက်ပဲရောင်းရဒီလိုလည်းပဲညစ်လာအဲ့တော့သူတို့ကပြောတာပေါ့ယနေ့ကုံစင်းတို့နေစမတင်အစမတန်ကြီးမားလာတဲ့အရာဒီအာနာရှင်တွေကဘာပြောလဲကုံစင်းတို့နေဒီလိုအစမတန်ကြီးမားလာတာတဲ့ဝိသမလောဘသမားကုံတယ်တွေကြောင်းတဲ့ဟုတ်ရဲ့လားဘယ်ဟုတ်မှာလဲဒါတွေကိုတူတိုင်းသူပြည်သားတွေစူးစမ်းနိုင်ပြီးသားအလုံးစမ်းစစ်နိုင်ပြီးသားအဲ့တော့အဲ့ဒါဘာကြောင့်လို့ဆိုရင်ကုံတယ်တွေကဝိသမလောဘထားလို့ကုံစင်းတို့နေတက်လာတာမဟုတ်ဘူးတိုင်းပြည်မှာတိုင်းသူပြည်သားရွေးချယ်တဲ့လူကောင်းသူကောင်းတွေကိုဖမ်းဆီးထောင်ချပြီးတော့မှတိုင်းပြည်ပေါ်မှာလက်နက်နဲ့တိုင်းပြည်အာဏာအတင်းလွတ်ယူလိုက်တဲ့တိုင်းပြည်ကိုဆောင်ချောမဲ့သူတွေကတိုင်းပြည်ကိုမဆောင်ချောတသွေးတန်တမိတ်တအာဏာဆိုတဲ့အရာကိုမတရားအသုံးချပြီးတော့တိုင်းပြည်အာဏာကိုလွတ်ယူလိုက်ရှင်းတီးဟူသောအကြောင်းကြောင့်ငါတို့တိုင်းပြည်မှာတကယ်ဆိုကုံစင်းတို့နဲ့အစမတန်ကြီးလာခြင်းဖြစ်တယ်အဲ့တော့ကုံစင်းတို့ဘာကြောင့်ဒီတော့ငွေရတန်ဖိုးမရှိတော့ဘူးလေကို့ငွေရအာဏာလွတ်လိုက်တဲ့အခါကျတော့တိုင်းပြည်အာဏာကိုလွတ်ထားတော့ပြည်တွင်းကယင်းနိမ့်မြုံနယ်တွေကထွက်သွားတယ်ပြည်ပကယင်းနိမ့်မြုံနယ်တွေကမဝင်လာတော့ဘူးဘာလို့မဝင်လာတာတော့ဘာလို့ထွက်သွားအောင်ဆိုဥပဒေမကောင်းလို့ဥပဒေမကောင်းတဲ့ခါမှာဘယ်သူမှမနေချင်ဘူးလေဒါရှင်းနေတာပဲသူများနိုင်ငံကြီးကလာပြီးယင်းနှိမ့်နေတယ်ဆိုတာကဥပဒေကောင်းနေရှိတဲ့နိုင်ငံကြီးကလာတာဥပဒေမကောင်းတော့ဘူးတနက်ပြပြီးလူလဲလောက်လာပြီးဆိုဘယ်သူမှမနေချင်ဘူးလေဒါချင်းချင်းလေးပဲနော်ဒါကြောင့်မို့လို့နော်ယင်းနှိမ့်နေတဲ့သူတွေကထွက်သွားတယ်နောက်တော့လာတဲ့ယင်းနှိမ့်နေမယ်ပြီးတော့ထိုအာနာယူတွေရဲ့ဥပဒေကောင်းမရှိတဲ့နိုင်ငံတစ်ခုပါလာပြီးမယင်းနှိမ့်မမြုပ်နိုင်တော့အဲ့တော့ကိုယ်နိုင်ငံကသွားပြီးတော့အခြားနိုင်ငံအလုံးလောရတဲ့ခါမှာဒီအာနာလုထားတဲ့နိုင်ငံလာတဲ့ခါကျတော့အော်တနည်းပြောရတော့အလုသမားအစပေါ့နော်လလုသမားအခွင့်အရေးအစတနည်းပြောရငွေကြီးအစနော်တခုခုကအစအရာရာအခြားနိုင်ငံတွေမှာထွက်လုနေတဲ့ကလေးတွေအလုံးသိပါအလုံးအနိုင်ကျင့်ခံရပါကိုယ့်နိုင်ငံရဲ့ဥပဒေမကောင်းမဲနဲ့မတရားတဲ့သူတွေအုပ်ချုပ်တဲ့ကာလမှာတစ်ဖက်သားနိုင်ငံကိုကိုယ့်နိုင်ငံမှာအလုတ်ကံမရှိလို့ထွက်လုရတဲ့အခါမှာတော့အလုသမားဥပဒေရကောင်းစွာအခွင့်အရေးမရဘူး
နော်ကောင်းတဲ့နော်ကောင်းတဲ့အလုတ်ကောင်းကင်ကောင်းကိုရဖို့တော့အင်မတန်ခဲမှာကဲဆိုကြစို့မစစ်တို့ဒီကဲတို့ဒုက္ခတွေတွေ့ကြုံရခြင်းအကြောင်းရင်းဒီဂုံတွေတွေကဝိသမလောဘပြုံပြုံထလို့ဂုံစင်းလေးတွေကျင်လို့ဖြစ်တာမဟုတ်ဘူးအဲ့ခါမှာကို့ငွေကတန်ဖိုးကျသွားရောအခြားငွေတွေကတန်ဖိုးမြင့်လာအခုဒေါ်လာပေါ့အမေရိကန်ဒေါ်လာနဲ့တကဘာလုံးလဲလဲရဒေါ်လာတန်ဖိုးတက်သွားတန်ဖိုးအရန်တက်သွားအခု3000ကျော်ဒါတက်သွားပြီနှစ်ဆလောက်သုံးဆလောက်ခုန်တက်သွားပြီအဲ့ဒါဘာဖြစ်တော့အဲ့ငွေစည်းခုန်တက်တာအခြားကြောင့်မဟုတ်ဘူးနော်တိုင်းပြည်အာဏာမတရားလုလိုက်လို့အဲ့ဥပဒေကောင်မရှိတော့လို့အဲ့လိုတက်သွားတာတက်သွားတဲ့ခါမှာကုံစင်းလုံးတွေကတော့သူကငွေစည်းတက်သွားတဲ့ခါမှာဗမာငွေစည်းနဲ့မရဘူးလေနော်ကုသကုသရောင်းဝယ်နေရဆိုကုံတွေတွေကတော့သူပစ္စည်းကိုသူကတင်ပြီးတော့ရောင်းရတယ်တင်ပြီးတော့ဝယ်ရတယ်လေဒါကြောင့်မလို့တင်ပြီးဝယ်ရတဲ့အခါမှာငွေစည်းနဲ့ကဲအောင်ပြန်ရောင်းတာဒါကငါတို့တိုင်းသူပြည်သားတွေသိဖို့လိုအပ်တယ်ဒါဝိသမလောဘထားတာမဟုတ်ဘူးအဲ့တော့ကောင်းပြီငါတို့နိုင်ငံထဲမှာပတ်စံချိကြတဲ့ကုံတွေကြီးများကလည်းတိုင်းပြည်မှာဒီလိုဒုက္ခရောက်နေတဲ့အချိန်မှာပတ်စံရှိတဲ့သူတွေကလည်းနီးဆက်ရအောင်အစားတောက်လေးမျှဝေခြင်းဖြင့်ဆံလေးစီလေးမျှဝေခြင်းဖြင့်ဒါနပြုခြင်းဖြင့်ကောင်းစွာအလုတ်ကျွေးပြုလို့ရတာကိုငါတို့လုတ်ကျွေးနိုင်ဖို့အတွက်အထူးပဲစီးပွားဥစ္စာချမ်းသာတဲ့သူတွေကိုမေတ္တာရက်ခံအပ်ပါတယ်။ဘာကြောင့်လို့ဒါနသူများပေးကတဲ့အခါမှာကိုယ်သုံးဆောင်ခံစားရတဲ့အခါမှာစိတ်ချမ်းသာမှုရပါတယ်။ဦးဇင်းတို့ကိုယ်တိုင်ကတော့သူများပေးမှကမ်းမှတနည်းပေါ်တိုက်သူပြည်သားတွေပေးကမ်းရတာနဲ့ဆွန့်တင်ငန်းကြောင်းစင်းနဲ့သုံးဆောင်ခံစားရတဲ့အခါမှာတင်ငန်းအဆင်မပြေတဲ့အခါမှာဆွန့်အဆင်မပြေတဲ့အခါမှာစေးကုစရာမရှိတဲ့အခါမှာเจ้าไม่ใช่ไอ้คําว่าเนเสียซ้าเสียวุ่เสียเหลียวตูเมียก็กุญญีเป้กั้นลาได้คําว่าด่าหลุดแน่เลยพอยินดีออกเปล่าเนาะไอ้หลุเป้กั้นทอดปัดลาได้คําว่ากูใส่แท้มาเออซ้นเนี่ยติงงานเนี่ยเจ้าเนี่ยซี้กุญญีเนี่ยอศีบีตัวได้คําว่ากูกูเลยเล่ใส่ชั้นตายะก้าวมีได้จังไม่รู้อ๋อเป้กั้นเป้ไล่ได้คําว่าอภิคันเนี่ยหลุใส่ชั้นตาเลยอศีบีตัวได้เป้ไล่ได้ตัวเนี่ยยินแน่มาแล้วตะบะตาดิอศีบีบาสิชั้นตาบาสิโซดะเมตตาโซดะอาจารย์เตียวยะได้จังเป้ได้ตัวดิฮะใส่มาနော်မေတ္တာကြောင့်ဖြစ်တဲ့ချမ်းသာဒုက္ခကိုတန်ဋိဋ္ဌိကချက်ချင်းလက်ငင်အဂါလိကအချိန်မရွေးဘဲနဲ့အဲ့ကောင်းမြတ်တဲ့ကုသိုလ်စိတ်အပြုသဘောဆောင်တဲ့စိတ်အကြောင်းကြောင့်စိတ်မှာချမ်းသာဒုက္ခရပါမေတ္တာအားကြီးရင်ကြီးသလောက်ချမ်းသာဒုက္ခရပါအဲ့မေတ္တာအားဒီအပြုသဘောဆောင်တဲ့စိတ်မလို့စိတ်မှာအင်အားတည်းရပါအဲ့ကောင်းမြတ်တဲ့တပတ်တော်ပေးကမ်းတဲ့ဆွလွတ်တဲ့အများကိုခြေတန်းတင်တဲ့စိတ်စေတနာတွေကပဲကိုယ်ကိုနော်ပို၍ချမ်းသာသောပို၍အစဉ်ပြေသောပို၍ချမ်းသာဒုက္ခအကျိုးစီးပွားကိုရအောင်လုပ်နိုင်သောစိတ်တက်အင်အားကိုမြင့်တင်ပေးခြင်းဖြစ်တယ်ဆိုတာကိုတိုင်းပြည်ပြည်သားတွေဒီတိုင်းပြည်ထဲမှာစီးပွားဥစ္စာချိကြတဲ့နော်ကိုယ်လည်းစားနိုင်တောက်နိုင်တဲ့ခါမှာမစားမတော့လို့တိုင်းပြည်ထဲမှာအခက်အခဲဖြစ်နေကြတဲ့သူတွေကိုပေးကမ်းစွန့်ခြင်းကုညီလူဒန်းကြဖို့လည်းဦးစင်းတို့အထူးပဲမေတ္တာရက်ခံပါဗုဒ္ဓသာနာထဲမှာအနာရဘိန်ဆိုတာရှိတယ်လေအနာရဘိန်ဆိုတာသူ့နာမည်ကသူတ္တထပဲနော်အနာရဘိန်ရဲ့မိကသူတ္တထတဲ့အဲ့တော့ဗုဒ္ဓရဲ့လူနာမည်ကတိတ်တထပေါ့အဲ့တော့ဒီအနာရမင်ရဲ့နာမည်ကသုတ္တထဆိုတဲ့ပုဂ္ဂိုလ်ကိုဘာလို့သုတ္တထလို့မခေါ်ပဲနဲ့အနာရမင်လို့ခေါ်တာလဲဟုတ်တယ်နာထဆိုတာကိုယ်ွယ်ရအနာထဆိုတာမိကိုရာအားထရာမရှိတော့ဇာစီယာနဲ့မိကိုရာမရှိတော့အားထရာမရှိတော့ဝစ်စီယာနဲ့မိကိုအားထစရာမရှိတော့နေစီယာနဲ့မိကိုအားထစရာမရှိတော့စားစီယာတောက်စီယာနဲ့မိကိုအားထစရာမရှိတော့စေကုစီယာနဲ့မှမိကိုအားထစရာမရှိတော့ယနေ့တိုင်းပြည်မှာအတိုင်းပြည်အာနာလုပြီးတော့မှတိုင်းပြည်အာဏာလုတာကိုမတရားတာကိုလက်မခံလို့ခုခံကာဝယ်ကြတဲ့အခါမှာအဲ့ခုခံကာဝယ်တဲ့သူကိုလိုက်ပြီးတိုက်ခိုက်ချင်မျိုးမဟုတ်ဘဲနဲ့ဘာလုပ်လဲဆိုတော့အဲ့မြို့တွေရွာတွေကိုအခုစကိုင်းတိုင်းတို့မကွေးတို့အခြားသောလူမျိုးစုလူနယ်စုတွေနေကြတဲ့အရက်တွေသားတွေမှာဘုံကျဲရွာမီးချို့เนาะရွာအချို့စည်းဝါးတွေခိုးယူဒီလိုဒုက္ခတွေဦးဇင်းတို့တိုင်းပြည်ဟာနေရာအနှက်တွေ့ကြုံခံစားနေရပါเนาะအဲ့လိုတွေ့ကြုံခံစားနေရတဲ့အခါမှာအဲ့လိုစစ်ပြေးတွေစစ်ချောင်းတွေနေစရာမရှိတဲ့လူစားစရာမရှိတဲ့လူတော်တော့ကိုကိုနေရာမှာစစ်မဖြစ်ဘူးပေါ့ကိုနေရာမှာအခုအနေမရှိဘူးပေါ့မရှိလို့အတွက်ကြောင့်လို့ကိုယူကကိုရမှာအလုတ်ကိုင်းနေအစ်မပြေလို့အလုတ်သွားလို့ပြိမဲ့ရတဲ့ငွေလေးနဲ့စံဝယ်ဖို့စီဝယ်ဖို့နော်ဒါတော့ကလေးပဲစားဖို့ရပြီးတော့ဝစ်စရာနေစရာအိမ်မိုးစရာအိမ်တက်ကဲမိုးစရာနော်မရှိဘူးပေါ့ကောင်းပြီအဲ့မှာကျမ်းမာရေးကုသစရာမရှိဘူးပေါ့အဲ့လိုဆင်းရဲဒုက္ခနေတဲ့အနာထနာထဆိုတော့အာကိုရအနာထအာကိုရမရှိတော့အလုတ်လေးလုတ်လိုက်လို့ထမင်းပဲစားနိုင်တော့ဝစ်စရာမရှိတော့အဲ့မိုးမလုံးလို့မိုးစရာမရှိတော့နော်စေးကူစရာမရှိတော့အဲ့လိုအခက်ခဲပေါင်းစုံနဲ့အနာထမိကိုရအာထရမရှိလို့စိတ်အားငယ်နေတဲ့သူတွေကိုမိရှုခံလို့ရွာပြောက်သွားတဲ့သူတွေကိုနော်အဲ့တော့ဖေးသေးသွားလို့မေးသေးသွားလို့တာသမီဆုံးမသွားလို့အခက်ခဲတွေဖြစ်သွားစရာတဲ့မိသားစုတွေကိုနော်အနာထပိန်နဲ့စားဝယ်တောက်ဖွဲ့ကိုဝစ်စရာကိုစေးကူစရာကိုနေစရာထိုင်စရာကိုတရာတိတနာကျင်နာစိတ်နဲ့တုံ့ပြန်မလို့ရင်မဲနဲ့ထိုကက်ခဲတွေကလွတ်မြောက်ပါစေဆိုတဲ့စေနာနဲ့ပေကံတတ်လို့အနာတပိန်လို့ဒီလိုမျိုးပြောခဲ့တာပေါ့နော်ဒါကြောင့်မလို့အနာထပိကိုရအာကိုရမရှိသောပုံကိုယ်တွေကိုဆင်းရဲဒုက္ခရောက်နေကြသူတွေပေါ်မှာပိန်နံစားဝယ်တောက်ဝယ်ကိုစွန့်နေမဟုတ်ပိန်နံကစွန့်ပေါ့စွန့်နေမဟုတ်ဘူးအကုန်လုံးယူလိုက်စားဝယ်တောက်ဝယ်ကိုနေစရာထိုင်စရာကိုစေကူစရာကိုဝတ်စရာယုံစရာကိုအဲ့ဒီအရာကိုတရာတိ
Pay can that day. Pay the commander below Pedro. How day, Namaya, Yelomoku, Maganda Lomoku, below Pedro, also Lujay, or Sadon and CNH. Now Pila, you see Lichana Dome. Do Kanago let you Benzaya? Hara, Apipazi. Oh, Marua, Dilukayo, Kamakuni, Sancho, why won't we begin as you? No, Maruma, see Namida, Chinat Hari, Chini Badi Lazure, say say now Kanzabido, say Male, Apipazi, one Muri, Usumuri, Tata, Yavazi, say it. Don't be a malon, Bamionine, say net, you bail it, Apisi, say bail it, Apipazi, say Nane, Tada, D. Don't be a Mamiolim, because of Yedalu, another way, Dilukorawa. Don't die to be daddy, Peba Dame, Dilu Satan, the Lone Narine, do a big gun, I go, Kuni Nabuledo, Vare, Tiny Ma, Tiny Anna, Lutare, Duriga, through Anna, Tida, Kaimie, Tiny Yo, the Anzada, Yvo, the Anzadane, a Mumu, Tiny, Doka, Benida, but don't die to be daddy, Atiba, Anna Suraha. He went ya, Truthy, Dobby, and Abama Pamodo. Anna Chesel and Neway, Tanchwe, they say, Shuima, Yenegu, Sujavazo, Mayolai, Anna Chesel, Madonegaba, Lomu Lagger. The Anna Cheney of Neway, the Dobby, and through the very Abolodo. Now who dance with the old man, and I tell you what they had very, I wish I was a shabab, and on Neway the Lube, who you name Mayolai, and did the Lomit. They love him, but they have him. Anna was so gentle, so kind of, I tango, Malutam, and then I go to you. Dami me, alo aro, laji tamamu, me dazuala, emote tamamu, Ameriko me on laido, Nakome on lago, don't you laido, Dakome on lo, Gome on laido, Tibeka, don't you lado, go where they say out of Piai doors of you, Patuma, tamamu no, Patuma tamu, then I go go boba. No, and then I go go boba. I don't know, Luma Bala, who name with the Lama Dirabala, Luma Babu, Nangano, Kanane, Mashayabu. No, Azani Payama, the Jumkayabu, Majanola, Baro, Yiwila, I'm a dobby of the Juliana, Lumati, Dumati. But tomorrow, Bamadau, Eraha, Anachima Duma, a bar, a pene, ponies of your go again, do it. Anachin, not about the yanni. No, I anachin you, a pita, Napier Lidare. Daha, Adamana, Lunkere, Durie, Toya Lame, doesn't call me, Yenituru, Anna, Soka, and Yalo, to Anachin's Rebuguria, the Gaose Gochanaja, Pechana Male. Tu ana lelo tua ma jolo, aku tu rosin ye ni aku mana ni, letter dia ni biar ni. Hala, tanya letter dia, ma ma wa, tanya lu letter malay, ma time muri, aku lu pula jauh baru baru, ni aye, pula itu apa? Kini lagu ana cia, tu mayungji aju, panci dia thongcha le, no, abby bi le, ye yu le, miao miao long ni apa? No, miao miao long ni apa? Dalam me, tu rosin dah lepas, bodoh mana bojo ni apa? Dalam me, ta ta itu, itu kalau jalan bi, sejda itu ya lo, ana cia aku kami time ni aye, yang dua abdul rosin time tu bi dah. But do shame only other time to be that oh and you Michure, no at all, Michure, yellow day, time to be the Gompia de Chipia de Lepia de Atalau Yesade, Tapiani, and I jump up the Rosaro, go time to be that. Now go time to be thou, Gabriel Sitaga, Dilo Mariamu, Lola, Gendi, Taja, Sombo, Lanza Melo, Garo time to be that, two where people do a bar, eh? Amandiao, Yanuria said you, Garo Yenema, see Dualo, Nanaisha going home, San Dualo, Nanaisha going home, Weiji, Mianialo, Sava Topaline. No, never saw, you know, he was saying, you know, but the one, Nibsi. Garo, Japan Angama, Hiroshima, Bojia Pirekama, Japan Angandaria, the Runanga, Dubaru, Totapo, Taneo, Tanabe, Savio, Japan Anga, Totia, okay. Japan Lumuria, Gigi, Lolo, Tidi Velolo, a long tango, Saipa, Lepa, Suzu, Sai, Sai, look it. Down Garo Tango, Dadibu, Lua Pare, Japan Angani, America, Bojia, Kanea, Kamasi, or Gibi, Loma, Bobo Leja, Singa. Hello, see you. I'm running a two of both dress of you. Nana Samo, Tanasa Sude, Tana Sabido, Nanga, not the chin giant, Jar and the Arigo, Labune. Hello, that the Rolo, Dede Lolo, Gigi Lolo, Saipa, Lepa, Suzu, Saisane, Losong, hello, you did. No, Achamale, the Kayo, take that, Kavamale, Nipi and a Badalu, Siwals and a Badalu, take that, you did Cochin the Anna Badale, Kavama, take that, Japanese Bureau, Gachine, Cochin the Apia Seed, Lumio, Cochin the Apia Seed, Nanga, I Nanga, and you are. Nanga so in Nebadome, Lumioso in Piadome, Tangam Cochin the Yama Piao, Cochin the Yama Piao, Japan Muria, Tainini. Now the Abu Dia, respect, Liza the movie, you the Chichiking and Sassan Dati. Go loaded, look, go Saiba, Lapa loaded. Tell them time to be daddy. Narodang and Emma, Chija, Badami, Lumiumi, Lumiozu, Chizu and me, Alan no time to be daddy. Narod time to Emma, Dimariamu, Jasso, Mazure, Saiko, Sidoye, Sandoye. Not the new Namasa, then a resabio. Not Dio, but San Chile Luriale, who's his name, Magu, Anna, you are Baluda. Time you, Shango, somewhere we don't see Dobby Shango, through Anna Lula, Maybong, don't they?
စကြိုက်တဲ့နေရာဝယ်လို့ရတာစကြိုက်တဲ့နေရာဝယ်လို့ရတာတို့နိုင်ငံထွက်တာလေသို့တော်လည်းပဲအဲ့လိုထွက်တာလည်းဝယ်လို့မရဘူးဘယ်ဆိုင်မှာဘယ်လိုရောင်းရမလဲဘယ်ဘလောက်ဈေးနဲ့ရောင်းရမလဲဒီလိုချုပ်ကင်ထားတယ်နော်ဒီလိုချုပ်ကင်ထားတယ်အဲ့လိုချုပ်ကင်ထားပြီးတော့တိုင်းသူပြည်သားတွေကိုအချိန်ကုန်အောင်စီဝေးရတာစံတိုးရတာနဲ့အချိန်ကုန်အောင်လုပ်တယ်အာနာလုထားအောင်မေ့အောင်လုပ်တယ်ယနေ့ကမ
ားနဲ့လောက်တတ်တယ်နော်အဲတိုင်းပြည်အာဏာကိုတင်းတွန်းနေကောဆိုအကျိုးစီးပွားပေးပြီးတော့ပေါင်းပြီးတော့ရှေ့ကိုတင်လိုက်တယ်ကောင်းပြီအဲ့တော့သူတို့အာဏာလူကိုနော်ဒုက္ခပေးမယ်ဆိုရင်အဲ့ဂျန်တဲ့တိုင်းသူပြည်သားကိုဘာလို့တော့ဆင်းရဲမွဲတေးနေအောင်အခုလို့စီတိုးစံတိုးအဲ့လောက်ခနဲ့ကုန်စင်းတို့နဲ့ကြီးအဲ့လိုအငတ်ဘေးဆိုင်ပြီးတော့ကြက်ရက်တလို့ခြာစားရအောင်အဲ့သူတို့အာဏာလူထတာမတွေးနိုင်အောင်အဲ့လိုလုပ်နော်အသက်ပြီးအန္တရာယ်ချပြီးတော့ထောင်သွင်းခြင်းချတပ်ဖြတ်ခြင်းဖြင့်အကြောက်တရားနဲ့ဒီလိုလုပ်တယ်ဒါဟာကမ္ဘာမှာရှိတဲ့အာနာရှင်တိုင်းလုပ်တဲ့အလုပ်ပါယနေ့မြန်မာပြည်ကအာနာယူရီယာပို့ဆိုးတယ်နော်အဲ့တော့အဲ့လိုအချက်တွေနဲ့လောင်းကစားအပျော်ပါနော်အကြောက်တရားဖန်ဆီးတပ်ဖြတ်ခြင်းအကျိုးစီးပွားအခက်အခဲတွေဖြစ်အောင်လုပ်တယ်လို့ဘာသာတရားနဲ့ပါဗုဒ္ဓဘာသာတရားဆိုတာဟာလက်တွေ့ကျင့်သုံးရတဲ့ဓမ္မဖြစ်တယ်မေတ္တာတရားသည်ပေးကမ်းမှုသည်ဆောနာအနာရပိစိတ်ထမတပည့်တော်ချမ်းသာရင်လို့ပေးတဲ့စိတ်သည်ပေးတဲ့စိတ်ကနောက်ဘဝမှာချမ်းသာမှုအခုချက်ချင်းအပြုတော်ဆောင်တဲ့စိတ်ကဖြစ်တယ်အကုသိုလ်တရားတွေကိုရက်ဆိုင်လာတယ်ကုသိုလ်ကြောင့်ဖြစ်တဲ့ချမ်းသာတွေရအဲ့စေနာပဲအပြင်ရပစ္စည်းကုန်သွားပေမဲ့အဲ့စိတ်အားကခြိသွားတော့အဲ့စိတ်အားကြီးလာတော့အလုပ်တွေကိုပို့လို့နိုင်တယ်ပို့လို့နိုင်တော့အကျိုးစီးပွားပို့ဖြစ်တယ်ဒါကြောင့်အနာတပင်ဟာဗုဒ္ဓလက်ထက်မှာအပေးဆုံးလူเนาะအချမ်းသာဆုံးလူစီးပွားအတိုးတက်ဆုံးလူဖြစ်ခဲ့တယ်ဘာကြောင့်လို့ဆိုရင်စိတ်တက်အင်အားပို့ကြီးလာလို့ပေးနိုင်တဲ့လူကစိတ်တက်အင်အားကြီးတယ်မေတ္တာပေးနိုင်ရင်မေတ္တာမပေးနိုင်တဲ့သူတွေစိတ်တက်ပို့ကြီးတယ်အစားတော့မပေးနိုင်တဲ့သူတဲ့အစားတော့ပေးနိုင်တဲ့လူကပို့ပြီးစိတ်တက်ကြီးတယ်တပတ်သားကိုအဲ့တော့အမှန်တရားကိုပေးနိုင်တဲ့လူကတော့လောကထဲမှာစိတ်တက်အင်အားအကြီးဆုံးပဲဒါကြောင့်ငါတို့တိုင်းသူပြည်သားတွေငါတို့တိုင်းပြည်မှာထိုဒီမတရားတဲ့အာဏာလူစနစ်တနက်ချင်းအနိုင်ကျင့်ပြီးတော့အကြောက်တရားနဲ့စီတိုးစံတိုးတော့လောကလာစားနဲ့မမြတ်တဲ့ကုန်စင်းတို့ကြီးမှုတွေဒုက္ခတွေဟာတိုင်းပြည်အာဏာမတရားလုထားခြင်းကြောင့်ပြည်သူကရွေးချယ်တဲ့ပုံကိုယ်တွေကပြည်သူကိုအုပ်ချုပ်ခွင့်မရခြင်းကြောင့်တန်းလူညီများမှုတရားမြတ်တာမှုတွေငါတို့မရဘူးဖြစ်နေတာဒါကြောင့်မလို့ဒီအာဏာရှင်စနစ်ဒီချုပ်ကိုချုပ်ငြိမ်းရမယ်လို့ပေါ့ပေါ့ရင်ပြုံးနှုတ်ရင်စပားဆိုင်ရင်စပားရည်ရင်ပဲဆွရင်ဇီးသီးကောက်ရင်กว่าကြက်တူတူရင်กว่าဘာလို့လို့လို့နေစားလို့ရင်ねငါတို့ဟာစီတိုးတိုးဆန်တိုးတိုးဘာပဲဖြစ်ဖြစ်ဒီအာနာရှင်စနစ်ကြဆုံးရမယ်ဆိုတော့စိတ်ကိုတလုံးသားထဲမှာရင်ဝယ်ပိုက်ဖို့စူးစိုက်ဖို့လိုအပ်တယ်ဒါကြောင့်ရှိတဲ့လူတွေကမရှိတဲ့လူတွေကိုမျှဝေပေးဖို့ဦးဇင်းတို့အထူးပဲမေတ္တာရက်ခံပါတယ်ဒါကြောင့်ရှိတဲ့လူပဲဖြစ်မရှိတဲ့လူပဲဖြစ်ဖြစ်ငါတို့နိုင်ငံဒုက္ခဆိုဆင်းရဲဒုက္ခတို့နဲ့တွေ့ကြုံနေရခြင်းသည်တိုင်းပြည်အာဏာလူယူလိုက်ရှင်းဆိုတဲ့အကြောင်းကြောင့်လို့တွေးတတ်ဖို့လိုအပ်ပါတယ်။နော်အဲ့တော့တချို့ဘာသာရေးဆရာတွေပြောသလိုအတိတ်ကံကြောင့်လို့ဆိုပြီးတော့အတိတ်ကံကိုပုံမရှားနဲ့ဝတ်ကြွေးချီလို့ပုံမရှားနဲ့ဒါထာဝရဘုရားစသည်များကြောင့်လို့ပုံမရှားနဲ့ဒါမန္နစသည်များကြောင့်လို့ပုံမရှားနဲ့အာဏာယူရီဟာအင်းအိမ်ခလက်လက်ပတ်မန္တန်တွေနဲ့ရရချင်းနေလို့မယူဆနဲ့ရရချင်းနေလို့ယူဆရင်တို့တနတ်ကိုလက်လွတ်ကြည့်စမ်းပါနေရာနဲ့အာဏာကိုလက်လွတ်ကြည့်စမ်းပါရမလားလို့မရနိုင်ဘူးဒါကြောင့်မလို့နေရတဲ့အာနာတိုက်ပြည်ရဲ့အကျိုးစီးပွားကိုအကြောင်းပြုပြီးတော့တိုက်သူပြည်တော်ဒီလိုဆင်းရဲဒုက္ခလုံနေတဲ့အာနာချင်းအဆက်ဆက်ကနေပြောငါတို့လွတ်မြောက်အောင်เนาะဘယ်လိုအခြေအနေမှာဖြစ်ဖြစ်တော့ဂျပန်နိုင်ငံသားတွေဟာသူ့နိုင်ငံချက်တာဆိုထမင်းတနတ်ကိုစားပြီးတော့မှယနေ့တိုးတက်အောင်တနတ်စာစုပြီးတော့တိုးတက်အောင်ကြိုးစားတယ်ငါတို့ထမင်းတွေချော့စားပါလို့ငါတို့တိုက်သူပြည်သားတွေမပြောရက်ဘူးသို့တော်လည်းပဲအာနာချင်းစနစ်မတရားတဲ့စနစ်ဘယ်လိုအခြေအနေမှာဖြစ်ဖြစ်ငါတို့ဘယ်လိုအခက်အခဲတွေကြကိုကြဆုံးရမယ်ဆိုတော့စိတ်တက်ကိုတော့နှလုံးသားထဲမှာရင်ဝယ်ပိုက်ထားဖို့ငါတို့တိုက်တွန်းပါတယ်ဆန္ဒထွက်ပြဖို့မပြောဘူးအမှန်တရားဘက်ကရက်တည်ရမယ်ဟိုဘယ်လိုပဲဖြစ်ဖြစ်ကွာငါတို့ဘယ်လိုပဲနေရတော်ပါပြီငါတို့တော်လိုင်းကြီးရက်တိုက်မယ်ဒီစိတ်တွေနဲ့လုံနေတော့ပါဘူးစောင်းနေရေးလူမွေးတွေအကုန်အခက်အခဲဖြစ်နေပါပဲတော်ပြီကွာဘာမှမလုပ်ရှင်တော့ဘူးလို့အဲ့လိုခွာချလိုက်ရင်အာနာရှင်စနစ်ကိုပြို့ထောင်ပေးလိုက်တယ်လို့ဖြစ်သွားတယ်နော်လူတို့လူတည်းငါတို့ခုတိုင်းသူပြည်သားလက်ရှိတွေကိုမတရားပြုနေကြတဲ့အာဏာရှင်တွေကိုငါတို့ကအဲ့လိုဥပက္ခပြုပြီးတော့မတွန့်လန့်ဘူးဒါမတရားဘူးလို့စိတ်ထဲမှာမရှိဘဲနဲ့စောင်းနေကြအောင်လူမွေးကြအောင်ကြမ်းမာရေးကြအောင်ငါတို့ကဒါတွေကိုစိတ်ထဲမှာထားတော့ဘူးဆိုရင်နော်အာဏာရှင်စနစ်ကိုရေလောင်းပေါင်းတင်မျိုးစာထက်ပြီးတော့အပင်ကြီးမအောင်အာဏာရှင်အပင်ကြီးမအောင်လုပ်လိုက်တယ်လို့ဖြစ်သွားမယ်နောက်မျိုးဆက်ငါတို့ရဲ့မျိုးဆက်တွေလည်းထိုအာဏာရှင်ဆက်ဆက်အနိုင်ကျင့်ကိုခံရမယ်ဒါကြောင့်ငါတို့ဟာငါတို့ခေတ်မှာကြောက်နေရပါမယ်ထိုကြောက်တဲ့စိတ်တွေချိန်ပြီပဲလေတော့အဲ့အမှန်တရားပေါ်မှာငါတို့ကခြေစုံရက်နော်နှလုံးသားထဲမှာဒဂွန်စိုက်တော့ပြီးတော့မှနော်စိတ်ထဲမှာစိုက်လိုက်မှတ်တာအခုနှစ်ကျော်လာပြီ၃နှစ်ကာလအတွင်းမှာငါတို့ကတိတ်ကောင်ပုံရှာကြရမလို့ဒီလိုခက်ခဲတွေ့နေရဒီအာနာယူနဲ့လက်ပါစီဆရာကတိုက်ကြောက်မတရားတဲ့အာနာလုံးကြောင့်ဒီလိုတွေ့ကြုံနေရခြင်းဖြစ်တယ်ဒါကြောင့်မလို့ဒီလိုခက်ခဲတွေတွေ့နေရမယ်ငါတို့သုံးစားလို့ရမယ်လုပ်လို့ရမယ်ခန္ဓာကိုယ်မြတ်တောင်းစားမယ်အရင်လိုမသုံးရမစားရင်ဒီလိုသို့တော်ဒီအာနာရှင်စနစ်ကြဆုံးဖို့အတွက်ဒီမတရားမှုငါတို့မထောက်ခံဘူးဒ
ဒါကြောင့်မလို့ဒီလိုစီးပွားရေးလုံခြုံရေးကခဲရောက်ငါတို့ဒီအာဏာရှင်စနစ်ကြဆိုရေးစိတ်ဓာတ်တွေကိုနောက်မတွန့်သွားဘူးเนาะကြောင်းရုံနဲ့စိတ်ကိုဖယ်ပြီးတော့မှတရားများတဲ့ဘက်ကိုငါတို့အမှန်တရားဘက်ကိုလိုက်မယ်အမှန်တရားနောက်လိုက်လို့မယ်အမှန်တရားကိုတွန်းအားပေးမယ်ဒါကြောင့်ဒီလိုစိတ်ဓာတ်တွေနဲ့ပြည်တွင်းပြည်ပမှာရှိတဲ့သူတွေကလည်းဒီငါတို့မတရားမှုတော်လိုင်းရေးနှွေးဥတော်လိုင်းအောင်မြ
ဆောင်ရွက်နိုင်မှမတရားတဲ့ဒါမိုလံမိုတနတ်မိုပြီးမတရားတဲ့အာဏာရှင်စနစ်ဆိုးဟာကြာဆုံးပြီးတော့တရားမျှတမှုငါတို့နိုင်ငံဟာပေါ်ပေါက်မှာဖြစ်ပါတယ်လူတံမိုလူသိက္ခာအပြည့်နဲ့နေထိုင်ရမှာဖြစ်ပါတယ်ဒါကြောင့်အာဏာရှင်စနစ်ဆိုးနဲ့အတူဘာသာရေးစနစ်မှာအစိတ်ခတ်ခံရတဲ့ဘေးတွေကလွတ်မြောက်အောင်ကိုယ်ကိုယ်တိုင်ကျင့်သုံးတဲ့ဓမ္မသည်နော်နောက်ဘဝမှာမဟုတ်ချက်ချင်းလည်းငယ်အကျိုးပေးတယ်စိတ်ကိုချမ်းသာဒုက္ခရရတယ်နော်ငရဲပြည်နဲ့၆နတ်ပြည်နဲ့မြောက်အနာဂတ်ရောက်မလာသေးဘူးအခုပြစ္ဆုတ်ပံငါတို့လူဘဝအသက်ရှင်နေတုန်းမှာနော်အဲ့တော့အာနာယူတွေအနိုင်ကျင့်နေတဲ့မတရားဥပဒေအောက်ကလူငရဲအောက်ကလူတရိษံဖြစ်ကလူပိတ်တာဖြစ်ကလူအတုရကယ်ဖြစ်ကအမြဲတမ်းထိတ်လန့်နေရတဲ့ဘုရားအမြဲတမ်းအခုအလုံးလုံးချင်ပေမဲ့လုံနေပေမဲ့အစင်မပြေတဲ့ဘုရားဒါလူပိတ်တာလူတရကယ်ပဲလေဒါရီငါတို့ကတရိษံလောက်မှအစင်တမ်းမရှိအောင်နေရတာပဲလေလူငရဲသားပဲစိတ်ထဲမှာအမြဲတမ်းပူလောင်နေရတယ်ဒါကြောင့်နောင်ကြမဲ့ငရဲတဲ့နောင်ကြမဲ့ငရဲတဲ့နောင်ရမဲ့နိဗ္ဗာန်နဲ့နောင်ရမဲ့နတ်ပြည်တဲ့ငါတို့အခုအသက်ရှင်နေတိုင်းစမှာငါတို့တိုင်းပြည်တွေမှာရှိကြတဲ့လူမျိုးစုအသီးသီးဘာသာဝင်အသီးသီးဟာဒီနေ့အာနာယူနဲ့လက်ပါးစီဆရာကတတိုက်ရဲ့ဘာသာရေးအစိတ်မားနဲ့အစိတ်ခတ်မှုเนาะအဲ့တော့လက်နဲ့ရှိအနိုင်ကျင့်လို့ရတယ်အနိုင်ကျင့်နေတဲ့เนาะဒီနေ့ပြောတော့ဒုက္ခတွေကနေလူငရဲကနေလူတရိษံနေလူပိတ်တာလူသူတကယ်ကနေယနေ့ငါတို့ကြောက်ရွံ့နေရနေငါတို့ဒီမတရားမှုတွန့်လန့်ဖြိုပြက်ပြီးတော့အရထွက်မယ်ဆိုတော့စိတ်တွေအမှန်တရားနောက်ကလိုက်အမှန်တရားကိုမြတ်လို့ပြီးထိုစိတ်တွေကိုခွာမချဖြစ်ပါနဲ့ဘလို့ပဲခက်ခဲတွေ့တွေ့ပတရားမှုကြဆောမယ်ဆိုတော့စိတ်ကိုတော့နှလုံးသားထဲမှာအင်ပြေအားပြေစိုက်လိုက်မတ်တစိတ်ပါလက်ပါဆောင်ရပါဂျပန်နိုင်ငံသားတွေပြောလို့တိုက်တွန်းပါမယ်တနေ့ထမင်းတက်တက်စားတယ်ဟုတ်ပြီနော်သူတို့လှုပ်တဲ့အလုပ်ကိုကြီးငယ်အားလုံးစိတ်ပါလက်ပါစူးစိုက်လုပ်တယ်ဘလို့အချိန်တွေမှာစီတိုးနေရတဲ့ဆန်တိုးနေရနေရဘလို့အလုပ်တွေပဲလုပ်နေရလုပ်နေရငါတို့ဒီငါတို့နိုင်ငံသားတိုင်းဘာသာမရေးလူမျိုးမရွေးလူမျိုးစုကြီးငယ်မရွေးနိုင်ငံသားတိုင်းဒီဒီမတရားတဲ့အာဏာလုတဲ့စနစ်အာဏာချင်းစနစ်နော်အမြစ်ပြတ်ရမယ်ချုပ်ငိမ့်မှငါတို့တိုင်းပြည်ဟာအနာဂတ်လှပမယ်ကြောက်ပင်ကိုဖယ်ရှားတော့တပြစ်နိုင်မယ်အာနာရှင်စနစ်ဆိုးနောက်မျိုးဆက်မတွေ့ကြုံမှဖြစ်တယ်ဒါကြောင့်ငါတို့ထိုးအမှန်တရားကိုယနေ့မှပိုက်ပြီးတော့မှမတရားမှုကိုလက်မခံဘူးဆိုရင်စိတ်နဲ့နော်အာနာရှင်စနစ်ဆိုးကြဆုံးအောင်အနာကငရဲတွေကိုခေါင်းနဲ့မတွက်နဲ့နော်အနာကနတ်ပြည်တွေကိုခေါင်းနဲ့မတွက်နဲ့အခုမတရားလုပ်နေတဲ့အာနာရှင်စနစ်ဆိုးတဲ့ငရဲကလွတ်အောင်အဲ့ဒါကလွတ်သွားရင်ငါတို့တွေဟာဟာလူရဲ့နိဗ္ဗာန်ဟာလူဟာတကယ်တော့အချင်းလက်လက်နဲ့နတ်ပြည်ရောက်ရှင်းမဲ့ဆိုတဲ့တရားမြတ်တာမှုဓာတ်ညီများမှုလွတ်လပ်မှုတွေကိုရရှိပိုင်ဆိုင်မှာဖြစ်ပါတယ်။ဒါကြောင့်လူငရဲလူဒိဋ္ဌံလူပိတ်တာဘွားတွေကနေငါတို့ကအသက်ရှင်နေတဲ့တွေ့ကြုံနေတဲ့ဒုက္ခလွတ်အောင်မတရားမှုချုပ်ငြိမ်းအောင်နိုင်ငံထဲမှာရှိကြတဲ့သူတွေရောနော်ပြည်ပမှာရှိကြသူတွေရောပေးကမ်းနိုင်တယ်ဆိုတော့ပေးကမ်းထောက်ပံ့ပြီးတော့မပေးကမ်းနိုင်ပေမဲ့လည်းဒီမတရားမှုကကြောက်ကိုကြောက်ဆုံးမဲ့စိတ်တက်နေနဲ့စိတ်ထဲမှာခိုင်မာစွာရက်ရွေ့နော်အဲ့တော့အာနာရှင်စနစ်ကိုကြဆုံးအောင်ငါတို့ဟာဆက်လက်6လမ်းတူပြူကြပါစို့လို့ဆန္ဒပြုတိုက်တွန်းရင်းနဲ့ဇင်းတို့ရဲ့ဗုဒ္ဓဦးနေ့စကားဝိုင်းကိုဒီကုန်းချောပါတယ်တိုင်းသူပြည်သားအများအာနာလုပြီးတော့မတရားလုပ်နေတဲ့လက်နက်ရှိအနိုင်ကျင့်လို့ရတဲ့ဘေးပေါင်းမှပြင်းပြစွာလွတ်မြောက်ခြင်းသည်ဖြစ်ပါစေ။ဒါနုညီများချင်းတရားမြတ်ချင်းလွတ်လပ်ခြင်းတွေကိုပြင်းပြစွာပိုင်ဆိုင်နိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေလို့ဆန္ဒပြုတိုက်တွန်းရပါတယ်။အားလုံးကိုထူးပဲကျေးဇူးတင်ပါတယ်။